ကျေးဇူးတော်ရှင်အဂ္ဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအသံပုံမူကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရမြို့မင်္ဂလာရိပ်သာကျောင်းတိုင်း၌16ရက်9လ62ခုနှစ်တွင်ဟောကြားဆုံးမတော်မူသောအနတ္တထင်အောင်ရှုရန်နေ့အလုပေးတရားတော်ရှုတဲ့ခါကျတော့ဘုရားဓမ္မတွေအနန္တဘာရှိအနန္တဘာရှိဒီကလာနေတော့ဆိုးဆိုးပုဂ္ဂိုလ်မှလည်းယုံကြည်မှဖြစ်ပြမြင်တယ်ရှိဆိုးဆိုးပုဂ္ဂိုလ်ကြတော့ရှင်အဝေငါရှိမှဖြစ်ပြမြင်တယ်ရှိတယ်ပညာရှိမှဖြစ်ပြမြင်တယ်ရှိသုဖတ်တရှိမှဆိုးဆိုးတဲ့ဝိညာဉ်ရှိမှဖြစ်ပြမြင်တယ်ရှိဘာပဲရှိရှိနောက်ဆုံးမိတ်တနည်းသဗ္ဗေဓမ္မာနတ္တသဗ္ဗေလုံးသောတရားတို့လုံးစုံသောဓမ္မတရားတို့အနတ္တပုဂ္ဂိုလ်လိုတ attva လိုက်ကျင့်ရဲ့ကိုမလိုက်တဲ့တရားပဲပုဂ္ဂိုလ်လိုလည်းမလိုက်တ attva လိုက်လည်းသူမလိုက်ဘူးနော်ကိုယ်ကျင့်ရဲ့နဲ့လည်းမလျော်ဘူးဒါရန်ပုဂ္ဂိုလ်လိုတတ်တော်လိုက်ကျင့်ရဲ့ကိုမလိုက်တာအနတ္တလို့မှတ်ထားကြပါပုဂ္ဂိုလ်လိုလည်းမလိုက်တတ်တော်လိုကိုကျင့်ရဲ့ကိုမလိုက်ဒါကြောင့်အနတ္တဆိုတာဘာပါလိမ့်မလဲလို့မေးလို့ရှင်ပြန်အာထုတ်နေတဲ့ပုဂ္ဂိုလ်ကြီးအလိုကိုလည်းခန္ဓာ၅ပါးသဘောပါတော့မလိုက်ပါဘူးနော်တတ်တော်ဆိုတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်တ attva တ attva ဤအလိုကိုလည်းခန္ဓာ၅ပါးတဘာဝကမလိုက်ပါဘူးလို့မှတ်ထားပါဘူး။ဘုရားကျိတ်သူ့အကျင့်ဖြစ်ကိုဓမ္မတွေကလိုက်ကြတာ။အဲဒါပုဂ္ဂိုလ်လိုတ attva လိုက်ကျင့်ဖြစ်ကိုမလိုက်တာအနတ္တ။ပုဂ္ဂိုလ်လိုတ attva ကျိတ်ကျင့်ဖြစ်ကိုမလိုက်တာအနတ္တ။သိရ။ပုဂ္ဂိုလ်လိုသတ္တဝါလိုက်ကျင့်ကြိတ်ကိုမလိုက်တာဘာခေါ်ကြမလဲ။အဲဒါကြောင့်ခန္ဓာ၅ပါးဒုတိယဘက်မှာရှိတဲ့ခန္ဓာပါးဒီခန္ဓာ၅ပါးဒီပုဂ္ဂိုလ်လိုလည်းဘယ်တော့မှမလာ။သတ္တဝါအကျိတ်ကိုလည်းအကျင့်ကြိတ်နဲ့ရောအကျင့်ကြိတ်နဲ့လည်းဘယ်တော့မှမလျော်သူတော်သူဆောင်းနေတာပဲ။ဒါကြောင့်အနတ္တဆိုတာပုဂ္ဂိုလ်လိုတ attva လိုက်ကျင့်ကြဲ့ကိုမလိုက်တာအနတ္တလို့မှတ်လိုက်ချင်။ပုဂ္ဂိုလ်လိုတ attva လိုက်ကျင့်ကြဲ့ကိုမလိုက်တာဘာခေါ်ကြမလဲ။အဲအနတ္တဆိုတာနောက်ကရာဓမ္မတွေလေးလေးစားစားမှတ်ပါလို့ပြိပေးလိုက်တယ်နော်။အာထုံနေတဲ့ပုဂ္ဂိုလ်ကြီးအလုံးအာထုံနေတဲ့တ attva ကြီးအကျိုက်မလိုက်ဘူး။ဘုရားထုံဝါဒနာကိုမလိုက်တာကိုဘာခေါ်ကြ။အော်ဒါပြအနတ္တစရုပ်သာဒီသူတော်သူသာသူဆောင်တာပဲ။ပုဂ္ဂိုလ်လိုတ attva လိုက်ကျင့်ကြဲ့ကိုမလိုက်တာဘာခေါ်ကြမလဲ။အနတ္တ။ဒါပြန်သူတော်သူဆောင်တာသာရှိပါလေ။သူတော်သူဆောင်တာသာအဲ့တော့ဒီလိုကြိုက်တဲ့အခါကျတော့ခန္ဓာညာနဲ့ဆိုင်ပြီးဒီဓမ္မတွေကကြည့်ပါလို့ဘုရားသတိပေးဆက်ဆိုရတဲ့ဝိညာဉ်တွေပေါ်လာဆက်ဆိုရတဲ့ဝိညာဉ်တွေပေါ်လာပုဂ္ဂိုလ်လိုငါ့ဤအလိုလည်းမဟုတ်ပါဘူးသတ္တဝါဤအလိုလည်းမဟုတ်ပါဘူးငါ့အကြိုက်လည်းမဟုတ်ပါလားဆက်ဆိုဒီရတာတွေရတယ်ဒုက္ခဝိညာဉ်ဒီဒုက္ခဝိညာဉ်တွေကဆက်ဆိုပြောက်သွားကြတော့အဲပေါ်လာတော့လည်းပုဂ္ဂိုလ်လိုတ attva လိုက်ကျင့်ကြဲ့ဖို့ရောက်သွားတော့လည်းပုဂ္ဂိုလ်တ attva ကိုဘာမှမနဲ့မညာပဲနဲ့ပျောက်ပြတ်သွားတယ်။ဒါကြောင့်
ရတဲ့ဝေနာလေးပေါ်လာတဲ့တရားဓမ္မတွေကအနတ္တပဲရှိပြပါရတဲ့ဝေနာလေးပေါ်လာရင်သဘောပါပြီတကယ်ရတဲ့ဝေနာမဟုတ်ပါဘူးတဲ့ခံစားတဲ့ဒုက္ခဝေနာလေးပေါ်လာပြန်ပါတယ်လို့ဆိုပါအောင်တော့နော်ဒုက္ခဝေနာလေးပင်္ဂလေးတွေအတိုက်တဲ့အခါကျတော့တရားဓမ္မတွေခန္ဓာကိုယ်ပေါ်မှာဆံပါလုံးလေးတဏှာရမှာပေါ်ပါလိမ့်မယ်နာအဲ့ဒီကျောင်းလာလုံးရတဲ့ပုဂ္ဂိုလ်လူတွေနဲ့ပေါ်လာတာလားပေါ်ပါစေပေါ်ပါစေသူ့လိုပေါ်လာတာလားဟုတ်ဘူးလေသူကသူအရင်ကြွားရတိုက်လို့ပေါ်လာတယ်ဘုရားတတဝါလိုက်ပေါ်လာတာလားရှင်သူ့ကြိုက်တိုင်းပေါ်လာတာလားလို့မေးတယ်မဟုတ်ပါဘူးတပံကံနဲ့ခန္ဓာကိုယ်တော့မှရှိတဲ့ကာယပဒါရနဲ့ထိခိုက်လို့ဒုက္ခသာကိုကာဝေညာဒုက္ခဝေဒနာပေါ်တာပဲရှိတယ်ဟုတ်လားအဲ့ဒါကြောင့်ဒုက္ခပေါ်လဲဟောအနတ္တလေးတခုပဲဒုက္ခပေါ်လိုင်းအနတ္တတခုပဲလို့မှတ်ထားကြပါတဲ့ရားဆိုတဲ့ဓမ္မတွေမြင်တယ်ကြားတယ်နားတယ်စားတယ်စားတဲ့စိတ်ကလေးတွေစားတဲ့ဝိညာဉ်လေးတွေပေါ်လာတော့ဟောမြင်တယ်ဆိုတော့မြင်တဲ့တဘောလေးဘုရားဝေနာလေးပေါ်လာတာပဲ။ကြားတဲ့ဘုရားဝေနာလေးပေါ်လာတာပဲ။နားတဲ့ဘုရားဝေနာလေးပေါ်လာတာပဲ။စားတဲ့ဘုရားဝေနာလေးပေါ်လာတာပဲ။ဒါလေးတွေကလည်းပုဂ္ဂိုလ်ကျုပ်ပေါ်လာတာလားလို့မေးတဲ့အခါကျတော့မဟုတ်ဘူးမြင်တယ်ကလည်းအာယုန်နဲ့တိုက်ဆိုင်လို့မြင်တဲ့ဝေဒနာပေါ်လာတယ်။ကြားတာလည်းအာယုန်နဲ့တိုက်ဆိုင်လို့ကြားတဲ့ဝေဒနာပေါ်တယ်၎င်းနဲ့မှာနန္ဒေစိတ်ကလေးပေါ်လာကြတော့နန္ဒေကလည်းဝင်တယ်အယုံကပေါ်လာတာဟုတ်ပါဘူးတတ္တဝါလူကြောင့်ပေါ်လာတာဟုတ်ပါဘူးပုဂ္ဂိုလ်ကြိုက်ကြောင့်ပေါ်လာတာဟုတ်ပါဘူးသူ့အကျင့်ကြိုက်တဲ့ပေါ်လာတာဟုတ်ပါဘူးဟုတ်ကဲ့သူဘယ်နဲ့စိတ်အနတ္တာရှင်းနေတော့ဒီကောင်ကလည်းဝိပါလုံးလေးပေါ်လာကြတယ်ကျမ်းပါကျောင်းဆန်းပါကျောင်းစီပေါ်ရေးကျောင်းကျောင်းညာသာလေးရောက်လာလို့ဝန်တက်ကိုစားကြောင်ဝန်တာလားဟုတ်လားခင်ဗျားတို့အလိုတိုင်းပေါ်လာတာလားစာပြည့်ပြင်ရပေါ်လာတာလားအဲပုဂ္ဂိုလ်လိုလည်းမဟုတ်ဘူးဟုတ်ပါဘူးဘတ်တော်ကျိုင်းလဲဟုတ်ပါဘူးရှင်းစေကောဟုတ်ပါဘူးမဟုတ်ဘူးတဲ့ဟိုစာပြည့်ပြင်လိုက်တယ်နဲ့ဒီဝန်ထဲမှာသောမနာသာဆိုတော့ဝန်တာလုံးကြီးပေါ်လာတယ်ဟုတ်လားဒါကြောင့်ဝန်ထဲမှာရှိတဲ့သောမနာသာလုံးလေးကိုလည်းဝန်တာလုံးလေးကိုလည်းဘုန်းကြီးတို့ဓမ္မတွေကပေါ်လာရင်အနတ္တပဲရှိ။ဟုတ်လား။ဘာကြောင့်လဲဆိုတော့ပုဂ္ဂိုလ်လိုပေါ်လာတာမဟုတ်ဘူး။သတ္တဝါကျင့်လိုက်ပေါ်လာတာမဟုတ်ဘူး။ကိုယ်အကျင့်ကြောင့်ပေါ်လာတာလည်းမဟုတ်ဘူး။အကျင့်ကြောင့်အတိုင်းပေါ်လာတာလည်းမဟုတ်ဘူး။ဟုတ်လား။ရှင်းပြီနော်။ရှင်းပါပြီ။အယံတော်ကတိုက်ဆိုင်တာနဲ့ငါ့ဘောပေါ်လာတာပဲရှိ။ဟုတ်လား။ဓမ္မဘောပေါ်လာတော့ကြောင့်ဝန်တာလုံးလေးလာတယ်။ဩဒါလေးကတပြည့်ကျဲရှိပါအနတ္တလို့နော်ဝန်တာလုံးလေးလာတယ်လို့မရှိပါမနေလိုက်ပါနဲ့ဟုတ်လားဒါကဇာရေးဇာရောင်းအကြောင်းလေးဇာရောင်းမဖြစ်စိန်တော့မဖြစ်သူကြားတော့မချမ်းသာလုံးလေးပေါ်လာသိကျမချမ်းသာလုံးလေးပေါ်လာဘယ်လိုဝင်လိုက်ခါကြလို့ရှင်လဲပြောပြတယ်စကားဘောပဲဟုတ်လားပုဂ္ဂိုလ်ဘောဟုတ်တယ်ဘယ်လိုအားကြိုက်တော့ဟုတ်ပါဘူးကိုယ်ဈေးနဲ့တော့ကိုက်နေတာဟုတ်တယ်။ကိုယ်ဈေးနဲ့တော့မကိုက်ဘူး။ကိုယ်ဈေးကတောင်းတယ်။ဟုတ်ပါဘူး။ဒါကတော့မကောင်းတာပေါ်လာပြန်။အဲ့ဒါကြောင့်ပုဂ္ဂိုလ်ကတတ္တဝါလိုက်ရှင်းရဲ့ကိုမလိုက်တဲ့သဘောလေးပေါ်လာတော့ကြောင့်ဘောင်းနာကဝိညာဉ်လေးပေါ်လာတဲ့တရားဓမ္မတွေက"ဩဒါလေးကအနတ္တလေးပဲ။ပေါ်တဲ့အနတ္တကိုပြောတဲ့အနတ္တ"ဟုတ်ကျမ်းလားကျမ်းပါပေါ်လဲနတ်တော်ပြောင်းလဲနတ်တော်နတ်တော်ပဲလို့ဒါဝိရဏကမ္မန်းကိုဒီနေ့ပြောနေပြန်တယ်ဆိုတော့ရှင်းရှင်းသာရှင်းအောင်လို့နော်တခုရှင်းရင်ပုံပါတာပဲရတာရောင်းမှာစားလေးတော်တော်တရံမေးတော်တော်ကြားဘာမှတုံ့နှုတ်တဲ့သဘောမရှိတုံ့နှုတ်တဲ့သဘောရှိတော့ဥပ္ပခါလေးပေါ်လာမှန်ပါဘုရားတော်တုံ့တော့ပါမလားဘုရားတော့အပါဘူးအဲရားရီအကြောင်းတိုက်ဆိုင်ရေး
ကမ္မတကပဲဆိုတဲ့ဝန်ရဥပ္ပခဝေနာလေးပေါ်လာတယ်။ဒါနဲ့ကြားတဲ့သဘောကြောင့်ဥပ္ပခပေါ်လာတော့ကြောင့်ပုဂ္ဂိုလ်လုံးနဲ့ဘာမှဆိုင်ကြားတဲ့သဘောကြောင့်ပေါ်လာ။သူပုဂ္ဂိုလ်နဲ့ပါဆိုင်တယ်လား။ဘဒ္ဒဝါကျိုက်ကဟုတ်ကဲ့လား။ဟုတ်ပါဘူး။ဘဒ္ဒဝါတော့ကောင်းနေကြိုက်နေတာသူဥပ္ပခကြီးပေါ်နေတယ်။ဟုတ်ပါလား။ကိုချင်းဆိုင်တဲ့ကလိုက်ပါရကိုချင်းဆိုင်ကဥပ္ပခါဆိုတာမကြိုက်ပါဘူးကိုချင်းဆိုင်ကပါရတာကြိုက်ဘုရားကိုချင်းဆိုင်မကြိုက်ပေမဲ့လည်းဓမ္မသဘောနဲ့ဥပ္ပခါလေးကဝန်းနဲ့ပေါ်လာတာပဲပေါ်လာကြတဲ့အခါကျလို့ရှိရင်လည်းဇမောင်တို့သံဖေတို့ကအော်ပုဂ္ဂိုလ်လိုတတ်တော်အကျင့်ကျင့်တဲ့မလိုက်တဲ့ဓမ္မလေးတစ်ခုပဲရှင်းမလားရှင်းပါဘူးဒါကြောင့်သူပါခေါ်ကြမယ်အဲဒါကြောင့်ဘယ်ကမှလို့အဲဒုက္ခသာလဲဆမ်းပါလုံးလေးလာလဲအနတ္တပဲရှိပါဆင်းရဲဝေနာလေးလာလဲအနတ္တပဲအဲနေငါကြာကအမတ္တစားကအမတ္တဥပ္ပခပေါ်ရင်လဲနတ္တပဲနတ္တနော်ဘုရားဘုရားသောင်းသားလေးပေါ်လိုက်နတ္တပဲသောင်းသားသားလေးပေါ်လိုက်နတ္တပဲဥပ္ပခပေါ်လိုက်နတ္တပဲဘယ်နဲ့ကြောင့်နတ္တလဲဆိုတော့မှအုံပုဂ္ဂိုလ်လိုက်ပုဂ္ဂိုလ်လိုသတ္တဝါလိုက်ရှင်းရဲ့နဲ့မကိုက်တဲ့တရားကြီးပဲမှန်ပါဘူးရှင်းမလားရှင်းပါပုဂ္ဂိုလ်လိုသတ္တဝါလိုက်ရှင်းရဲ့နဲ့မလိုက်တဲ့တရားကအနတ္တဒီသုံးချက်နဲ့ညီလို့ရှိရင်အနတ္တလားမှတ်ပါမှန်ပါဘူးသေခြင်းချက်မှတ်ရပါပုဂ္ဂိုလ်လိုသတ္တဝါအကျိုက်ရှင်းရဲ့နဲ့မလိုက်တဲ့ဓမ္မကြီးဘုန်းနဲ့မှပေါ်လိမ့်ပြီမှန်ပါဘူးဒီလိုလုံးကျမှာဥပဒါညာနဲ့ဝေဘာနဲ့လို့ပုဂ္ဂိုလ်လိုသတ္တဝါကျင့်ကြင်ရဲ့မလိုက်တဲ့တရားကြီးပဲမှန်ပါဘူး။ဒါကြ။မှန်ပါဘူး။အဲ့တော့ဘောရတဲ့တရားဟူပြီးဘယ်နှခုတည်းသိရင်လာတာ။ပုဂ္ဂိုလ်လိုလဲပေါ်လာတာပေါ့။သတ္တဝါကျင့်လဲမှန်ပါဘူး။ကိုယ်ကျင့်ဟောဘာသာရေးနဲ့ကြိုက်တဲ့တရားကိုပေါ်လာတာ။မှန်ပါဘူး။ပေါ်လာတော့ပေါ်လာတဲ့ဓမ္မဟူပြီးပါလို့ကြ။ဘုရားနာတော်။အနတ္တရှုရမယ်တဲ့။အနတ္တရှုရမယ်။ဒါဖြင့်အနတ္တဆိုတာဒီအင်္ဂါ၃ချက်ပုဂ္ဂိုလ်လိုတတ္တဝါကျိုက်ကျင့်ကြိုက်နေမကြိုက်တဲ့တရားကိုအနတ္တရှင်းရရောဇေကနကရောမရပါလေပုဂ္ဂိုလ်လိုတတ္တဝါကျိုက်ကျင့်ကြိုက်နေမကြိုက်တဲ့တရားကြီးပေါ်တယ်အနာကိုရမှာဒီတရားကိုကြက်ကြက်စဉ်းစားကပုဂ္ဂိုလ်လိုတတ္တဝါကျိုက်ကျင့်ကြိုက်နေမကြိုက်တဲ့တရားကြီးပေါ်တယ်အဲ့ဒီပေါ်တဲ့တရားပါခေါ်ကြနတ္တရသေးချာမှတ်ပါနော်ဒါကတော့ရရတဲ့စိတ်လေးရတဲ့ဝိညာဉ်လေးပေါ်လာတယ်ပုဂ္ဂိုလ်လိုပုဂ္ဂိုလ်လိုဟုတ်ပါရဲ့ဟုတ်ပါဘူးတတ္တဝါကြိုက်ကောဟုတ်ပါဘူးကျင့်ကြိုက်နေရောမတိုက်တော့ရတာလေးပါခေါ်ကြနတ္တဘောနတ္တရတာလေးရခြင်းနဲ့နတ္တပျောက်သွားတဲ့နတ္တရှင်းရရှင်းပါဘူးဒါကငါရာလေးပေါ်လာတဲ့ကိုပေါ်မှာကိုကအောင်နေရဲ့အန်အစရှိနေပေါ်လာပြန်တယ်တဲ့လေဆိုတယ်ငါရင်ချက်တယ်အလဲကြမ်းဆက်တယ်အန်တဲ့ပုဂ္ဂိုလ်လိုပတ်တော်လိုက်ကျင့်ကြိတ်ကိုမလိုက်တဲ့ဒုက္ခတွေပဲဟုတ်ဒါလေးဘယ်နဲ့ရှိကြအောင်အနတ္တပဲအနတ္တပဲရှိရမယ်အနတ္တမှာအင်္ဂါဘဏ္ဍာရှိသူ၃ပါးနော်ဟုတ်ပုဂ္ဂိုလ်လိုတစ်ချက်မလိုက်တာဟုတ်ပတ်တော်ကျိုင်းနဲ့မကိုက်တာကိုယ်ကျင့်စေဝါဒနာနဲ့လည်းနည်းနည်းမှမတရားတာကြီးပေါ်တယ်။ဒီလိုပေါ်လာတာပဲခေါ်ကြ။အဲ့ဒါကြောင့်ဓမ္မတွေဟောဒီသုံးချက်ကိုမှတ်ထားတော့မှခန္ဓာကိုယ်ကိုလုံးတဲ့မှာဝိညာဉ်သုံးပါးလက်ပေါ်တာပုဂ္ဂိုလ်လိုကြောင့်ပေါ်လာတာတခုမှမရှိဘူး။သတ္တဝါကျိုင်းနဲ့တိုက်တာတခုမှမရှိဘူး။ကိုယ်ကျင့်ဝါဒနာနဲ့တရားတာနဲ့တခုမှမရှိဘူး။ဒါပါခေါ်ကြအဲ့ဒါကြောင့်ဘာပဲပေါ်ပေါ်ဝိညာဉ်သုံးပါးဆက်ပုံစံပေါ်ပါလိမ့်မယ်ဘောဂံပေါ်များတယ်အင်းငါသုံးပါးနဲ့စစ်ဆေးလိုက်တဲ့အခါကျတော့ပုဂ္ဂိုလ်လုံးလည်းမကြိုက်ပါဟမ်ပတ်တော်ကြိုက်နေလို့မကြိုက်ပါဘူးကိုယ်ချင်းစိတ်ဝါဒနာနဲ့ပေါ့မကြိုက်ဘူးသူ့လိုက်ကောပေါ်သူ့လိုက်ပေါ်ရလို့ရှိရတယ်ချင်းစိတ်တိုင်းအလိုက်ပေါ်လာတဲ့တရားရဲ့လို့မရှိတော့ဘူးအင်္ဂါဘယ်ပါးနဲ့ပြည့်စုံတာကိုအင်္ဂါသုံးပါးနဲ့မညီညွတ်တဲ့တရားကြီးပေါ်လာတာအနတ္တမှန်ပါဘူးအင်္ဂါသုံးပါးနဲ့မညီညွတ်ဘူးမှန်ပါဘူးပေါင်းဆောင်လို့အင်္ဂါသုံးပါးဆိုတာပုဂ္ဂိုလ်လိုနဲ့နော်မှန်ပါဘူး
ပုဂ္ဂိုလ်ရောနော်ကြိုက်ကြလားဘတ်တော်စိတ်ကိုဟုတ်ကြလားကိုယ်ချင်းဆိုင်နေကောသူဒီကြိုက်ကြည့်ရတာအဲ့ဒီငါသုံးမှန်းဆစ်ဆဲကြဲလို့ရှင်ဘယ်ဝေဒနာရှိပြီမကြိုက်ဘူးဒါကြောင့်ဘယ်ဝေဒနာပေါ်လာပေါ်လာဒကာဓမ္မတွေကပေါ်လာတဲ့ခိုက်တမှာဖြစ်စီကြံပြသွားတဲ့ခိုက်တမှာဖြစ်စီအနတ္တကြီးရှိပါလားမှန်ပါလားကျမ်းမလားကျမ်းပါအင်္ဂါဘဏ္ဍာပါသုခောပုဂ္ဂိုလ်လူတစ်ချက်မလိုက်ဘူးဘတ္တဝါကျင်းနဲ့မကိုက်ဘူးကိုယ်ကျင်းရဲ့ဝါဒနာနဲ့ကောမကိုက်တဲ့တရားဒီခန္ဓာထဲမှာပေါ်လာတယ်ရှင်းကြလားအဲ့ဒီခန္ဓာထဲပေါ်လာတဲ့တရားစုစည်းပတ်ခေါ်ကြမှာအနတ္တဆိုတော့ဟုတ်ပြီတဲ့ဒါဖြင့်ဒီအနတ္တဘုဂောလိုတတ္တဝါကျင့်ကြင်နဲ့မလျော်တဲ့ဓမ္မတွေဖြစ်တယ်ဘောကြောင့်မဖြစ်ဘူးအနတ္တဒီသုံးချက်ကိုသေချာဝေဖန်ရဒီလိုဝေဖန်လိုက်တယ်မဟုတ်ဘူးကြောင့်မောင်တို့အော်ဟုတ်သားတော့သုံးချက်နဲ့ဝေဖန်ကြည့်လိုက်တယ်ကြည့်လိုက်လို့ချင်းသုံးချက်စလုံးနဲ့ကိုပဲမကြိုက်တဲ့တရားကြီးခန္ဓာကိုယ်ရဲ့ရှိပါကလားဆိုတာပေါ်လာပေါ်လာဟုတ်ပလားအဲဒီကလေးပုဂ္ဂိုလ်တို့တ ত্ত্ব အကျင့်ကြင်နေမှာမကြိုက်တဲ့တရားကိုဘာခေါ်ကြမလဲ။နတ္တတရား။ဟုတ်ဒီနေ့ဆရာဝန်ကြီးဒီဝေနာကမ္မဋ္ဌာန်းကိုနတ္တဆံအောင်ငါသုံးပါးနဲ့ရွေးချယ်ပြီးကြလားဟောလာတယ်ဆိုတဲ့ဥစ္စာမှတ်ရမှာဥပဒ်။ဟုတ်ဒါမဟုတ်ဘူးနော်။မဟုတ်ဘူး။နတ္တဆက်ချင်လို့ရှင်ဒီသုံးပါးနဲ့တော့ဘုရားနဲ့ဒီဝေနာလေးတစ်ခုပေါ်လာဘာပေါ်ပေါ်မှန်တဲ့ပုဂ္ဂိုလ်တို့တန်းပေါ်လာတာလားမဟုတ်ဘူးတတ္တဝါကြိုက်တန်းပေါ်လာတာလားဟုတ်ပါဘူးဘုရားဝါကနာကြိုက်တန်းပေါ်လာတာလားဟုတ်ပါဘူးဒါဖြင့်ဓမ္မသဘောတန်းပေါ်လာတာမှန်ပါဘူးအဲဒါနဲ့ဆိုအနတ္တပဲဆိုတော့အင်္ဂါသုံးပါးနဲ့ဆက်ဆဲလိုက်လို့ရှင်းရှင်းခန္ဓာရမဝေနာသုံးပါးလက်ပေါ်ပါတယ်ပေါ်တိုင်းပေါ်တိုင်းဟာဘာရဲ့လို့စဉ်းစားမနေသေးနဲ့အနာသမားနဲ့မညီတော့ကြောင့်အနတ္တဓမ္မသက်သက်သာပေါ်လာတယ်လို့ဥပဒ္ဒံသုံးပြည့်စေချောက်တရှိတဲ့ကမ္မအမှန်တဘောပါတဲ့တရားလို့မှတ်လိုက်ကြမှာနော်ရှိတဲ့ကမ္မအမှန်တဘောပါတဲ့ဖြစ်လိုက်ဝေနာရစုပေါ်လာတဲ့အဲရှိနေတဲ့ပုဂ္ဂိုလ်ကြီးအလိုသာဟာဝေနာလေးဖြစ်သေးလိုက်ရှိနေတဲ့ပုဂ္ဂိုလ်ကြီးအလိုနဲ့အလိုသာသူ့လိုတိုင်းပေါ်လာတယ်လားကြည့်လိုက်ဘယ်နဲ့ဆိုကြမဟုတ်ဘူးသူ့လိုတိုင်းမဟုတ်ဘူးဘုဂောလိုတိုင်းမဟုတ်ဘူးဒါကတော့တတ္တဝါတွေအများအကျိုက်လားလို့ကြည့်တာဟုတ်ပါဘူးဒါလည်းမဟုတ်ဘူးသူ့တော်သူသူ့အတူပေါ်လာတာပဲဟုတ်လားသူ့ကျင့်ဝါဒနာခြင်းတွေကိုကိုက်ကြလားမကိုက်လို့ရှင်ဤသုံးပါးနဲ့ဆက်ဆဲရလို့ရှင်ပေါ်လာတဲ့ဓမ္မဟာအနတ္တဖြစ်ရတာသဘောပါကြရဲ့လားပုဂ္ဂိုလ်တို့တ ত্ত্ব အကျင့်ကြင်ကြင်နဲ့မကြိုက်တဲ့တရားပါခေါ်မယ်။ဒီကျမောင်ပါတဲ့။နေရကြိုက်။ငါကရဟန္တာတွေနေရပကစိုးစားပါလား။ပုဂ္ဂိုလ်တို့တ ত্ত্ব အကျင့်ကြင်နဲ့မကြိုက်တဲ့တရားပါ။အဲဓမ္မလေးတစ်ခုပေါ်ရရရပေါ်လာပေါ်လာနာပေါ်လာပေါ်လာရအယံဟာလေးရရမှာဖြစ်တဲ့ဥပ္ပခါပဲပေါ်လာပေါ်လာဘောဇင်းကပေါ်လာဒီသုံးညနဲ့ဆက်ဖြစ်ဟုတ်ပလားဒီသုံးညနဲ့ဆက်ဆဲလိုက်တဲ့အခါကျတော့ရှင်ဒီသုံးညနဲ့တခုမှညီမှာမဟုတ်ဘူးဟုတ်ပါဘူးဘယ်လိုလဲမဟုတ်ဘူးဒီဓမ္မတွေကဘာတော်ကျဲတယ်ဟုတ်ပါဘူးအဲကိုယ်ကျင့်စေဝါဒနာနဲ့ကိုကြိုက်ကြတာမကြိုက်လို့ရှင်ပေါ်လာတဲ့ဓမ္မတွေဘယ်နဲ့ဆက်အနတ္တလို့ဆိုတော့ဩဘယ်ဓမ္မတွေဆိုင်ညာလာတော့စဉ်းစားကြည့်ပါလားအင်းမတော်နဲ့ညောင်းတာတော့ညောင်းတဲ့ဒုက္ခဝေနာလေးဟာလေပုဂ္ဂိုလ်လိုရောဟုတ်သေးရဲ့လားမှန်ပါဘူးတတ္တဝါကြိုက်မှန်ပါဘူးကိုယ်ကျင့်ဆိုင်နေတော့ကြိုက်ကြလားမကြိုက်တော့ညောင်းတဲ့ဝေနာလေးပါဆုံးနတ္တာသေဘောငဲ့လာဟုတ်လားမှန်ပါဘူးဝန်းထဲလာတယ်ဝန်းထဲကသံဃာ့ဝေနာလေးပေါ်လာတယ်ဝန်းထဲမှာပုဂ္ဂိုလ်လိုတိုင်းပေါ်လာတာလားဟုတ်ပါဘူးတတ္တဝါကြိုက်တာဟုတ်ပါဘူးအဲတော့ချင်းကြိုက်တဲ့ပေါ်လာတာကဟုတ်ပါဘူးတဲ့အာယုံသွားတာကအာယုံကနှိမ့်ဆက်လိုက်နေတဲ့တဲ့နဲ့ပေါ်လာတာဟုတ်ပါဘူးအဲဒီကြောင့်တော့ငါသုံးပါးနဲ့ဆက်ဆဲလိုက်လို့ရှိရင်ပေါ်လာတဲ့ဓမ္မဘာခေါ်ကြမလဲဟုတ်ပါဘူးအဲဒါကြောင့်
ဘာပေါ်ပေါ်ဒီသုံးပါးနဲ့ဆက်သေးလိုက်လို့ရှိရင်ဖြင့်အနတ္တဆိုတာဓမ္မကပြောပါတယ်ပြန်မလားအနတ္တဆိုတာဓမ္မကပြောတယ်ဆိုတော့ခန္ဓာကိုယ်တစ်ခုလုံးမှာဘာလို့ဖြစ်သွားကြုံဆိုတော့မှာပုဂ္ဂိုလ်လည်းမရှိဘူးသတ္တဝါလည်းမရှိဘူးကိုယ်အကျင့်ကိုယ်အကျင့်နဲ့လိုက်တာလည်းတစ်ခုမှမရှိတော့ကြောင့်ခန္ဓာကိုယ်တစ်ခုလုံးကိုသတ္တေဓမ္မအနတ္တဉာဏ်ကားပေါ်တယ်ရှင်းရပါပြီဓမ္မဆံပြကြပါဘုရားဓမ္မအနတ္တဒီလိုလုံးသိနေတဲ့ခန္ဓာငါးပါးဟာမဖြစ်စေဘယ်တော့မှသွားပါပြီဓမ္မအဲ့ဒီဖြစ်သွားပါဒီလိုလုံးရှင်းနေတဲ့ရုပ်ဘက်ကကြီးကြီးဝေနာဘက်ကကြီးကြီးသင်္ညာဘက်ကကြီးကြီးသင်္နာဘက်ကကြီးကြီးသင်္နာလက္ခဏာဘက်ကကြီးကြီးပေါ့ဗျာဝိညာဉ်လက္ခဏာဘက်ကကြီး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 ငါးကြီးကံရမှာလည်းပုဂ္ဂိုလ်လိုတစ်ခုမှမပါဘူးသတ္တဝါကျိုင်းတဲ့ခုမှမလိုက်ဘူးလက်ခဲ့တာကိုကျင့်ကြရင်ကျန်ပေါ်လာတော့ဟုတ်ကဲ့လားအဲဒါကြောင့်ဤသုံးချက်နဲ့သိသိချင်းပုဂ္ဂိုလ်လိုသတ္တဝါကျိုင်းကျင့်ကြရင်မကြိုက်တာရှိရှိမကြိုက်တာရှိသေးတာကြောင့်ခန္ဓာရံဘောသေးပါဆိုကြအဲသဗ္ဗေဓမ္မအနတ္တဆိုတော့မင်းတို့ချင်းချင်းငါမဟောပါဘူးကွာခန္ဓာရံအလုံးစုံတိုင်းလိုက်ပါတော့ဘာပဲဓမ္မနော်ဘာပဲလုံးကဓမ္မလုံးစုံရဲ့ယုံနာဓမ္မကိုသိရတယ်ဒီအနတ္တဆိုတာဥစ္စာမှာရွေးနေဖို့လိုသေးတယ်ရှင်းမလားရှင်းပါဒါကလည်းကြောင့်အလုံးစုံဘုရားကအနတ္တဟောလိုက်ပါလိမ့်မယ်တော့မေးတဲ့အခါကျတော့ခဏသုံးချက်နဲ့ဆက်သေးလိုက်တော့တစ်ခွမှမကိုက်ဘူးပုဂ္ဂိုလ်လုံးနဲ့လည်းမကိုက်ဘူးဟမ်တတဝါကျနေရောမကြိုက်ဘူးဘုရားလိုက်ပါတော့ဝါဝနာဆိုင်နေရောမကြိုက်တော့ဒီလိုမျိုးနဲ့ဆက်ဆဲလို့ရှိရင်ဖြင့်အားလုံးကဓမ္မတွေသတ္တိဓမ္မအနတ္တဆိုတာဟုတ်ယနေ့ရှင်းသွားပြီရှင်းသွားပြီကွာအမှန်တော့ပါတယ်ဗျာအမှန်တော့ပါတယ်ဘုန်းဆောင်လေးခဏနေမကောင်းတာခမရပုဂ္ဂိုလ်လူတဲ့ဟုတ်ကြလားခမရကြိုက်ကောခမရအကျင့်ကြိုင်နေရောကြိုက်တယ်ဒါရင်ဘာဖြစ်နေတာနတ်တာဘုရားဘယ်နဲ့ဟောတာအဲ့ဒါမင်းတို့ကဘာလုပ်နေနေကွတကူလုံးကနတ်တာမင်းတို့အလိုမင်းတို့အကျိုက်မင်းတို့ကျိုက်နေတော့ဘုရားမကြိုက်မှမဟုတ်ဘူးသို့ရိကရခန္ဓာကပြောနေသိရမလားခန္ဓာကပြောတဲ့အခါကျတော့ဩဒါကဆရာဘုန်းကြီးဟောနေတာပုဂ္ဂိုလ်လူတ attva အကျိုက်ကျင့်ကြိုက်နေမကြိုက်တဲ့နတ်တာကိုဟောနေတာယနေ့တရားရှင်းလားကောင်းလေတဲ့ဒီနည်းနတ္တကိုခေါ်လိုက်မယ်ဒါကသူပေါ်လာတဲ့ဓမ္မလေးငါကသုံးညနဲ့ဆက်သေးတယ်ရှင်းမလားသူပေါ်လာတဲ့ဓမ္မလေးကိုတဲ့တခါဓမ္မနတ္တနဲ့ဝေဘန်ပြိကလာဘုရားဟောတယ်ပြည့်ရှိသေးတယ်ဓမ္မနတ္တနဲ့ဝေဘန်တော့ဘယ်လိုဝေဘန်ပါလဲမလို့ဆိုတော့ဝိညာဉ်ရောက်ဒုတိယကွာမှာတရားဓမ္မတို့ကြည်စမ်းဝိညာဉ်ကြောင့်ဘာဖြစ်သလဲဒါဖြင့်ဝိညာဉ်ဆိုရင်နာယုထောဝိညာဉ်ဖြစ်ရင်ဩဒါနဲ့ကြည့်လိုက်ပြန်တော့လေအကြောင်းချုပ်အကြောင်းဖြစ်လို့ကျိုးဖြစ်အကြောင်းချုပ်လို့ဟောဒီနတ်တရားတမျိုးအကြောင်းဖြစ်တော့ရောက်အကြောင်းချုပ်တော့ရောက်အာဒါဖြင့်ဒီနတ်တရားတော့ဖြင့်အကြောင်းနတ္တမို့ယောနတ္တပါလားဆိုတော့ခဏခဏနဲ့တမျိုးနတ္တကျန်တော့အတူတူပါပဲနတ္တကျန်တော့အတူတူပါပဲနော်အကြောင်းအနတ္တမို့ပါယောနတ္တဝိညာဉ်ကတော့မိမိပြည့်ပြင်ထားတာဟုတ်ကဲ့ဟုတ်ပါဘူးအဲဒီကလည်းနတ္တနော်သူကပြည့်ပြင်တဲ့နာယုကတော့ဘုရားဓမ္မတို့အနတ္တရောမကြောက်အနတ္တဝိညာဉ်ကတော့မိမိတစ်ပါးတည်းပေါ်လာတာမဟုတ်ဘူးဒါကဘုန်းကြီးကပြောလိုက်တဲ့နာယုတ်ပဲလေတဲ့မိမိတို့နဲ့ပါဆိုင်တယ်။အဲဒါဝိညာဏတ္တမို့နာယုတ်။အဲဝိညာဉ်ကသူ့ရဲ့နာယုတ်ကဖြစ်လိုက်။ဝိညာဉ်ကသူ့ရဲ့နာယုတ်။အဲဒီနတ္တကဘုရားသခင်ကိုရမကြီးကတမျိုးဟုတ်ကြ။ဟောတယ်ကမင်းတို့ကွာတဲ့ခေါင်းကတတ္တဝါလိုပုဂ္ဂိုလ်လိုက်ကျင့်ကြင်နေမကြိုက်တဲ့နတ္တကအနတ္တတော့အတူတူပါပဲကွာ။သောတာငါနဲ့ဉာဏ်ချင်းတဲ့ရှင်းအောင်ဆိုပြီးအကြောင်းနတ္တမို့အကျိုးနတ္တဟိနောက်ဟောတာ။ဘုရားကပုဂ္ဂိုလ်နဲ့ရှိ
အခုအရဓမ္မရင်းနှိမက်တာနှမျိုးခေါ်လိုက်သိညာအရင်တော့ပုဂ္ဂိုလ်နဲ့နှိတယ်ပုဂ္ဂိုလ်နဲ့ဓမ္မနဲ့နှိတယ်ပေါ်ကြရတာအညာကဘာလဲပုဂ္ဂိုလ်ကဓမ္မနဲ့နှိတော့ကြိုက်ကြလားအဲ့ဒါကြောင့်နတ်တာအခုအရမဟုတ်ဓမ္မဓမ္မရင်းနှိတယ်တရားတစ်ခုသောကြောင့်ဓမ္မကပေါ်လာရင်တစ်ခုသောကြောင့်ဓမ္မပေါ်ဘူးလားတခုသောကြောင့်ဓမ္မချုပ်တော့တခုသောကြောင့်ဓမ္မရော။ဩော်ဒါကြောင့်ကြောင့်ဓမ္မအနတ္တမို့ကြောင့်ဓမ္မအနတ္တဖြစ်တာပဲလို့ဒါကဝေဒနာတယ်။သိရမလား။ကြောင့်ဓမ္မကအနတ္တမို့ကြောင့်ဓမ္မအနတ္တ။ဒါတော့ပြန်။ဘာလဲ။ဝေဒနာကိုသိကြတယ်လို့။အတ္တဖြစ်စရာဝေဒနာဆိုတော့တရားဓမ္မတွေနဲ့နမှာတွေ့ပါလိမ့်မယ်။နော်။တွေ့ဘူးလား။အတ္တဖြစ်စရာဝေဒနာ။ဒါကဘာသာကကြောင့်နာရကျူဓမ္မရေပြိစ္ဆာန်ကိုကြည့်လိုက်ရမှာအတ္တကဘာလဲဝေဒနာကကျူမယုံရင်ကြည့်အတ္တဖြစ်စရာဝေဒနာအတ္တကြောင့်ဝေဒနာအတ္တဖြစ်စရာဖတ်တာရိသောကြောင့်ကြောင့်ဝေဒနာဝေဒနာသုံးပါးတို့ဒီအဝိဇ္ဇာတိဖြစ်ကုန်ပြီဆိုဝေဒနာသုံးပါးဆိုနော်ဝါတိ၅ပါးဆိုအဲ့တော့ဘဒ္ဒဖြစ်လို့ဟောဘဒ္ဒဓမ္မဘဒ္ဒဓမ္မကလည်းဒကာဓမ္မတို့သိတဲ့တိုင်းဓမ္မဟာပုဂ္ဂိုလ်လိုမလိုက်တဲ့ဓမ္မပဲနော်ဘဒ္ဒဓမ္မကြောင့်ဝေဒနာဓမ္မဖြစ်တာပဲဘဒ္ဒဓမ္မထုတ်ပြန်တော့တယ်ဟောဒါဖြင့်အကြောင်းဓမ္မကအနတ္တဖြစ်လို့အကြောင်းဘဒ္ဒဓမ္မကအနတ္တဖြစ်လို့အကျိုးဘဒ္ဒဓမ္မအနတ္တဖြစ်ပြန်ပြန်အဲ့တော့ဒီကံငါဝင်ချုပ်တော့ဘူးရေဒီဟာကငါဝင်ချုပ်သေးတယ်အကြောင်းဖတ်တာရအတ္တမို့အကျိုးဖတ်တာဒီအကျိုးဝေဒနာဒီလက်တာပါငါဝင်ရကုန်ပါပါရဲ့ငါဝင်ကြံပါဦးဇမားဥစ္စာဖြစ်ငါဝင်ကြံမပါဘူးငောင်းဖြစ်နေတော့ငါဝင်ရပါနဲ့ပါသူကခုသက်ဆက်တယ်ဘာသာနဲ့ဝေဒနာနဲ့ဆက်တယ်နဲ့ငာငာကိုရှားထုတ်လို့မရဘူး။ရပါ။ရသေးရဲ့။ဒါဖြင့်ဒီနတ်တကတဲ့သသကတုံမှာဟောတော်မူခဲ့။ဘယ်ကံကရမေကြီးဟောတဲ့အနတ္တ။မှန်ပါ။နော်။ဒါကပဏာကမှာလာတဲ့အနတ္တတဲ့ခဏကလာတာကပန်ယုံမှာလာတဲ့အနတ္တနော်။ဒါတော့ဗျာဘဒ္ဒာရီရောကြောင့်ဖြစ်လို့ရှင်ဝေဒနာရီတော့ကျိုးအောင်ဖြစ်ဘူးအဲငါမဖြစ်ကြနဲ့ဒီကြားထဲမှာငါဖြစ်လို့ရတယ်ရဲ့ငါဖြစ်စီရင်လို့ဖြစ်တာလို့လာနိုင်သေးရဲ့မလာနိုင်တော့ကြောင့်ဩအကြောင်းကဖြစ်စီလို့အကျိုးဖြစ်တာပဲအကြောင်းချုပ်လို့ကျိုးချုပ်တာပဲဆိုတော့အကြောင်းကျိုးညတာရှိတယ်အနတ္တအကြောင်းနတ္တကိုကျိုးနတ္တဆိုရတာရှိတယ်ဆိုတာညာကနေဝေဖန်လိုက်ကြတော့ဒီတည်းမှာငါငါ့ဥစ္စာဆိုရအတ္တနဲ့အတ္တနည်းပြုတ်သွားတယ်အနတ္တညာပေါက်မပေါက်ဘူးလားအဲဒီလိုတကံညာနဲ့ဝေဖန်လိုက်တဲ့အခါကျတော့ဘယ်ကမှရေသာနဲ့ရတဲ့ဝေနာလေးပေါ်လာကြတယ်တခုခုနဲ့ရှိလို့ပဲဟမ်နားတဲ့ဝေနာလေးပေါ်လာကြတယ်အန္တရာဖတ်တဲ့ဝိဇ္ဇာဝေနာပေါ့ငါဘာဖြစ်ပါလဲမလုံးလုံးမနေပါနဲ့မှန်ပါပါအတ္တရာဖြစ်တယ်တခုခုနဲ့ဖြစ်လို့ဝေဒနာပေါ်ရခြင်းဖြစ်ပါတယ်မှန်ပါပါငါဘာဖြစ်ပါလဲမလုံးလို့ဒကာဓမ္မတွေကဒီချက်မချုပ်ပါနဲ့အတ္တတခုခုမရှိဘဲနဲ့ဟုတ်လားမှန်ပါသူလေးနဲ့တော့အမှန်ကုန်ငယ်လေးဆက်ရှိသည်တွင်တဲ့ကောင်အိုးကျန်းနေတဲ့ကောင်အတ္တရှိတဲ့ဖတ်တာတွေပေါ်လို့ကဝေဒနာပေါ်တယ်။နမယံပေါ်ကြမြင်လေရ။မှန်ပါဗျာ။ဒါဖြင့်ဖတ်တာဖြစ်စရာဝေဒနာပေါ်။ဖတ်တာနိယောရာဝေဒနာပေါ်။ဝေဒနာနိယောရာဆိုတော့ဩဒါဖြင့်နိယောဓမ္မတွေမှဖြင့်တဲ့။ငါဝင်မဖြစ်နိုင်တဲ့အနတ္တဟောပြန်တာပဲ။မှန်ပါဗျာ။ဒီကျမောဖတ်တိုင်း။မှန်ပါဗျာ။ဒါကြောင့်ဓမ္မတွေနားတယ်။ငါဝင်မဖြစ်နိုင်ဘူး။သိနိုင်ရဲ့ရုပ်ကမသိနိုင်ဘူးတဲ့ဒီပရိစ္ဆာဓမ္မဥပဒုတိယကောမှာဖာသာကြီးဆရာဝေဒနာဆိုတော့ဘာသာကြောင့်ဝေဒနာဖြစ်ပါတယ်လို့ဘုရားကဟောတယ်ဟုတ်ပါဘူးဒီဝေဒနာလေးကြောက်ကြတာလူလူကြောက်တာလားလို့မေးတဲ့အခါကျဖာသာနေရတာဝေဒနာဟောဖာသာချုပ်လို့ဝေဒနာချုပ်
ဒါဖြင့်ဒီတရားမှာအကြံဖတ်တာဖြစ်လို့ရိုးဝေဒနာဖြစ်တယ်။အကြံဖတ်တာဆိုလို့ရိုးဝေဒနာဖြစ်တာ။နာကိုဝင်လို့မရဘူး။နာဥစ္စာဆိုတော့ဝေးရောက်။ငါတောင်းဝင်ကမရပါဘူးဆိုတော့ပေါ်လာ။ဒါကြောင့်ဒီနတ်တကပုဂ္ဂိုလ်သတ္တဝါမရှုံးနိုင်တဲ့အနတ္တာမှန်တဲ့ရ။နော်ဘုရားကတော့ဝင်ကျလို့ရတယ်။ပြိဿမုပ္ပါနဲ့ကြား။မှန်ပါ။သဘောပါ။မှန်ပါ။ဒါဖြင့်တဲ့ဘုဒ္ဓတ္တဝါပုဂ္ဂိုလ်လိုတ္တဝါတဲ့ချင်းစိတ်ကိုမလိုက်တဲ့အနတ္တကတော့ခန္ဓာရှိပြီးဒီကံတော့ပုဂ္ဂိုလ်လည်းမဟုတ်ပါလားတ္တဝါချင်းမဟုတ်ပါလားကိုယ်ချင်းစိတ်နဲ့သေတော်တယ်မဟုတ်တော့ကြောင့်ပုဂ္ဂိုလ်နဲ့နှိုင်းချိန်ပြီးကိုယ်ချင်းနဲ့နှိုင်းချိန်ပြီးအနတ္တမှန်ပါ။အဲ့ဒီအနတ္တကတမျိုးမှန်ပါ။နော်မှန်ပါအခုဝါရဏတရားတော့မဟုတ်ဘူးတဲ့ပုဂ္ဂိုလ်သတ္တဝါကိုရှားမွန်နေအောင်ငါဘုရားနည်းနည်းမရှုံးနိုင်အောင်ရှားမဆုံးနိုင်အောင်ဘာသာဖြစ်လို့ဖြစ်နော်ဘာသာဆုံးလို့ဒါဖြင့်ပုဂ္ဂိုလ်သတ္တဝါနဲ့ရှားဝင်ရရှိသေးတယ်ဟောဓမ္မသဘောတိုင်းအကြောင်းဓမ္မကဖြစ်စေလို့ကျိုးဓမ္မဖြစ်စေရတဲ့အကြောင်းဓမ္မဆုံးလို့ဘုရားမှာထုတ်တာပဲလို့ဆိုတော့နာမွန်နိုင်ဟောထားတဲ့အနတ္တာသဘောကျ။ကျပါဘူး။အဲဒါဖြင့်သုတေရလေးကြီးပဲရှင်းအမလေးမနဖုတံပါလာမွန်ချက်ရှင်နော်။သတ္တရလေ။ဒီအကြောင်းဖြစ်တော့ဘုအကျိုးဖြစ်အကြောင်းပါတော့ဖြစ်တော့ဘုရေနာဖြစ်တယ်ဆိုတဲ့ဖြင့်တဲ့ဒီစင်္ကြကြည့်ပါလားတဲ့အကြောင်းပါတော့ဖြစ်လို့ကျိုးဝေဒနာဖြစ်ပါတယ်ဆိုတော့ဩသူတို့အကြောင်းကျဆက်နေကြတာကိုသိအကြောင်းဖြစ်ရင်ကျိုးဖြစ်တာပဲဆိုတော့ရှင်ဖြင့်အပြည့်မြင်လို့ဖြင့်အုတ်စေတာရှင်သွားပြီရှင်သေးဘူးလားရှင်ပါပါဘာသာကြောင့်ဝေဒနာဖြစ်ဘာသာဖြစ်လို့ဝေဒနာဖြစ်ဒီကြတော့အကြောင်းကျပြတ်သေးရဲ့မပြတ်တော့ဘူးပြတ်တယ်လို့ယူတဲ့အုတ်ခြေတိုင်းကြီးပြန်သွားပြန်ပြန်လို့လားတခါကြောင်ထုတ်သွားလို့ရှင်းရတယ်မောင်တွေ့ပါတယ်အကျိုးထုတ်သွားတယ်ဆိုတော့ရှင်းရတယ်ခိုင်မြဲတဲ့သတ္တရာရှင်းရတာငါမှခိုင်မြဲတာကြီးရှင်းသေးတယ်ဖတ်တာလည်းခိုင်မြဲတယ်ဝေဒနာလည်းခိုင်မြဲတယ်လို့ဒီလိုယူဝါဒရှင်းသေးရဲ့ဒါပဲရိတိပြန်သွားဒါဖြင့်ဒီခုနောက်ပြောတဲ့အသေးပဲနဲ့ခဏကစပြီးပြောခဲ့တဲ့အသေးပဲနှစ်ခုစလုံးကိုနားလည်ကြတယ်ရှင်ချင်းသတ္တရနဲ့ဥစေတာဆင်းသွားပြီပေါ်ကြသတ္တတနဲ့ဥစေတာခိုင်မြဲတဲ့ယူတဲ့သတ္တတရက်တောက်တဲ့ယူတဲ့ဥစေတာဆင်းသွားတော့ဩဆရာဘုန်းကြီးဒီနတ်တာခေါ်လိုက်တာဘုဒ္ဓဗတိမတ်ကိုတားတဲ့ဒိဋ္ဌိနှစ်ခုဆင်အောင်ဟောနေတာကိုလို့မှတ်လိုက်ဒီဒိဋ္ဌိနှစ်ခုဆင်သောတာပတိမတ်ရတာပဲဒီဒိဋ္ဌိနှစ်ခုဆင်ပြီးဉာဏ်နေတဲ့အနတ္တဆင်ဘုဒ္ဓဗန်ကြည့်တာဆင်မှာဒါဖြင့်အမနာဖုတ်တန်တဲ့နေ့အမနာကျေတိမင်္ဂလာရှိတဲ့နေ့အမနာနက္ခတ်ကံရှင်တဲ့နေ့လို့သုံးချက်ချက်ဆိုင်မှားတဲ့နေ့ဒါရင်းနာဓမ္မသဝနာဆိုတော့ဟုတ်တာနော်ဒါရင်းနဲ့ဓမ္မသောနာဆိုရတာဟုတ်တာပဲဒါကြောင့်မင်္ဂလာရှိတဲ့နေ့လို့ဆိုလို့ရှင်မလွဲတော့ဘောကြဘယ်ရေဓမ္မလဲဒိဋ္ဌိဘယ်မျိုးရှင်ပါလဲဘယ်ရေကြီးဘယ်ရေကြီးတစ်ခေါက်ပြန်ပြောပါဦးမယ်ဝေဒနာပြည့်စရာတဏှာဥပဒနာမရှိတဲ့ပုဂ္ဂိုလ်များမလားဘူးအဲဝေဒနာရှိလို့တဏှာဖြစ်တာပဲဟမ်ဝေဒနာရှိတယ်ဘယ်ဝေဒနာဖြစ်ရင်တဏှာဖြစ်မှာလဲအဲ့ဒါသင်္ခါရကြည့်ပါလားတဲ့ဝေဒနာဖြစ်နေတဲ့တဏှာဝေဒနာဖြစ်ရင်တဏှာဖြစ်တယ်ဒါဝေဒနာဖြစ်ရင်တဏှာဖြစ်တယ်လို့သိလိုက်တဲ့ဖြင့်တဲ့အကြောင်းနဲ့ကျုပ်ပြတ်သေးရဲ့မပြတ်လို့ရှင်းရှင်းတဲ့အုတ်ဆေးတာရှင်းသွားပြီရှင်းမေးဘူးလားရှင်းပါဘူးမပြတ်တော့ပါရှင်သွားဟုတ်ပြီဒုက္ခရတဲ့ကြီးရှင်သွားနော်ခန္ဓာကသွားလဲပေါ့ဝေဒနာချုပ်တယ်တဏှာကချုပ်အောင်ဝေဒနာနေရတာ
တဏှာမရတော့ဆိုတဲ့ကဲဝေနာရှုပ်တော့တယ်တဏှာရှုပ်တာဘယ်တော့မှတွေသိသွားတော့ဩအကြောင်းနဲ့မဆိုင်အကျိုးလည်းမဆိုင်ဟုတ်လားမနည်းတရားကြီးပဲအနတ္တကြီးပဲလို့သိလိုက်ကြတယ်ပြန်တယ်ခိုင်ရဲယူထားတဲ့သတ္တရဒိဋ္ဌိဆိုတာရှိသေးရဲ့ရှိပါဘူးဒါဖြင့်ဒီလိုယူလိုက်တာပေါ့ဉာဏ်ကြီးရဲ့အကျိုးသက်တာမြင်ဥစ္စေရဒိဋ္ဌိရှင်းတယ်အကျိုးချုပ်ရဲ့အကျိုးချုပ်တာမြင်သတ္တရဒိဋ္ဌိဒါကြောင့်ဒီခုနကပြောခဲ့တဲ့မူလကပြောခဲ့တဲ့ပုဂ္ဂိုလ်လိုသတ္တဝါလည်းကျင့်ကြိုင်နဲ့မလိုက်တဲ့အနတ္တလည်းဒီနှစ်ခုရှင်းနေတာမှန်ပါဘူးနော်မှန်ပါဘူးဒီကြောင့်ကျတော့ဝိပန်နဲ့အနတ္တကိုနားလည်ပြန်တော့လေဘုန်းကြီးတွေဓမ္မရှင်နဲ့သတ္တရဥစ္စေတဲ့ဆင်းလာပဲမှန်ပါဘူးသဘောပါမှန်ပါဘူးဒိဋ္ဌိမရှင်ပဲနဲ့ငါဆက်ခင်ကိုရမေကြီးကကွာတဲ့ဘုရင်နိဗ္ဗာန်ရတယ်ဆိုလို့ရှိရင်ဘယ်တော့မှမယုံနဲ့မှန်ပါဘူးဒီဒိဋ္ဌိနဲ့ကိုမရှင်ပဲနဲ့နိဗ္ဗာန်ရတယ်ဆိုရင်ဖြင့်ဘုရင်ကပြောပြောမယုံနဲ့တော့မရဘူးကွာတဲ့မှန်ပါဆိုတော့ဒီနေရာမှာတက်တော့ဆင်းရဲကြပါအောင်ဒါနဲ့ဒီလာတယ်နဲ့တော့ဝိပါဒိရဲ့ဆိုတော့ပေါ်လာပေါ်လာပေါ်ဘူးလားမှန်ပါပါဒီရည်ကြီးမဆင်းမနဲ့မရနိုင်ဘူးမှန်ပါပါဒီရည်ကြီးကလည်းအခုပြိဿရမှုဘကိုနားလည်မှဆင်းမှာနမယပစ္စနာဒါနဲ့ဒီလာဓမ္မဒီပြိဿရမှုဘကသူနားလည်ရတယ်မှန်ပါပါအမလည်းတော့သူနဲ့တော့ဝိရောကြောင့်တော့ဆင်းမှာပဲနိဗ္ဗာန်ကိုအမီရောကြောင့်တော့မဖြစ်နိုင်ဘူးဆိုတာကဘိန်းကြီးကပြောတာလားဓမ္မကပြောနေတာလားဆိုတော့ပေါ်ရောဓမ္မကပြောနေတာတဲ့ဘိန်းကြီးကအဲ့တော့ဘိန်းကြီးကပြောနေတယ်လို့ဒီလိုမယူလိုက်ပါနဲ့ဒီလေးကြီးဘယ်ကအဲ့လို့ဆိုပါလိမ့်တော့မဟုတ်ဘူးသောဝတ္တဘိက္ခုကိဉ္စိတင်္ခါရဆိုတော့ဘာသာလို့ဝေဒနာလို့ပေါ့လေနိစ္စတော်သမုပ္ပါဒတော်အနုရောမခန္ဓာသမန္နာရတော်ဘိသရိတိမြေတန်းခန္ဓာဝိသတိအနုတ္တပါဠိဘေကုယံဝတ္တရှင်ခြင်းကိဉ္စိတင်္ခါရဘိက္ခုဘေကုယံဘေကုယံကိဉ္စိတင်္ခါရတခုသောဖတ်တာတခုသောဝိညာဉ်လို့နိစ္စတော်နိစ္စပြန်သမုပ္ပါဒတော်ရှိသောပုဂ္ဂိုလ်ဟာအနုရောမခန္ဓာသစ္စာငြိမ်းဝါညာခြင်းတဲ့တမန္နာတော့ပြည့်စုံပြီဘုရားတိဖြစ်နေကြဣတိတို့ဧတံခန္ဓာဤကြောင့်အနတ်ကြည့်မရှိအမှုလုံးကသစ္စာမျိုးမကညာတော့မရဘူးတဲ့မှန်ပါဘူးနိဗ္ဗာန်ရမှာဝေးလို့မှန်ပါဘူးသဘောပါမှန်ပါဘူးနိဗ္ဗာန်ရမှာဝေးလို့တဲ့တခုသောတရားကိုသတ္တရဥစ္စေရတခုခုရှိနေလို့ချင်းခြင်းတဲ့ဒါကနည်းနည်းမှာနိဗ္ဗာန်မရပါဘူးဘွာတဲ့ငါတောင်းခံပါတယ်မှန်ပါဘူးဘုရားကံွက်တယ်ဆိုတော့ပေါ်ရောပေါ့ဘုရားနိဗ္ဗာန်ကံွက်သံဃာ့ခြေရာဒေရှာကန့်ွက်တဲ့တရားလို့ဆိုတော့သဘောကြီးကြီးနဲ့မှတ်ပါနော်တခုသောတဏ္ဍာရာတရားကိုတခုသောဖတ်ပါလေတခုသောဝေဒနာလေးကိုနိစ္စလို့ထင်နေတယ်ဆိုတော့သံဃာ့ခြေမနေဘူးလားအဲဒီတော့တခုခုထင်နေလို့ချင်းသစ္စာနိမိတ်ကညာတော်မရနိုင်ဘူးပေါ်လာအဲ့ဒီသစ္စာဉာဏ်ကညာမမရတဲ့ဥစ္စာပုဂ္ဂိုလ်မရခဲ့လို့ရှင်းတမတ္တနိပါဆိုတဲ့မညာဘာမစိတ်ပေါ်လိမ့်မယ်လို့ငါပြောဘယ်တော့မှမဟုတ်ဘူးသစ္စာဉာဏ်ကမှညာမမရတဲ့ရှင်းမညာနောက်ကပေါ်လာလိမ့်မယ်လို့ငါမဟုတ်တော့ဘူးရှင်းမလားရှင်းပါသစ္စာဉာဏ်ကညာမမရလို့ရှင်းမညာမရနဲ့သဘောကျလားသဘောတရားနိစ္စခြင်းသစ္စာဉာဏ်ကညာတော့မရဘူးဒါကြောင့်ငုံကညာမမရလို့ရှင်မညာမရဘူး။မညာမမရဘဲသောတပန်တရားကအနာဂံယန္တာနိဗ္ဗာန်မျက်မှောက်ပြုလိမ့်မယ်တဲ့တော့ငါဘယ်တော့မှမဟုတ်ဘူး။တန်ကုန်။ဘုံလား။ဘုံပါ။ဘယ်ပါကြ။အော်ဒါဖြင့်ဒီနေ့ဟောတဲ့တရားမှာနောက်ကတရားဓမ္မတွေတော်တော်ကိုအရေးကြီးပါလား။ဒီနှစ်ခုပါဖို့တော်တော်အရေးကြီးပါလားဆိုတော့ပြောလိုက်ဘုရားသတ္တရာဝိသေရလွတ်မှာတဲ့ကွာနော်သတ္တရာဝိသေရမလွတ်လို့ရှင်းရင်ဖြင့်တဲ့ဟိုတေအဘောအထုပါမရဘူးလားဟုတ်လားအမေချောင်းကြီးစုပါမရဘူးနော်အသက်နဲ့လည်းဒီသီလဆောက်ကြည့်ပါမရဘူးမရဘူးခုလိုဒီသတ္တရာဝိသေရခန်းနေတခုခုခန်းနေမရဘူးတဘောပါကြ
။ကောင်းပြီဒီလိုမျိုးတို့ပါဠိတော်ကြီးများကဘုရားခင်ကိုရမကြီးသိချာဟောတော့ကြောင့်ဩရိတ္တကောနိုင်နားမလဲလို့ရှင်းရင်သတ္တရတော်ကောင်ဥစေရတော်ကောင်ရှိတော်မှာပဲဆိုတာဘုရားဓမ္မတွေတဏ္ဍာမှာရှိရတယ်ရှိတယ်ဒီလိုလို့ရှင်းဥပ္ပံဆောင်ဟောကဘယ်လိုသင်ပြချင်မေကမရတော့မရနိုင်တော့ဘုရားဓမ္မတွေဒါဖြင့်နိဗ္ဗာန်ရအောင်ဓမ္မတွေဒုက္ခကသင်္ကြန်နဲ့နိဗ္ဗာန်ကြီးကိုရောက်စေခြင်းနဲ့သန္တာပြင်းပြပါမူကနိဗ္ဗာန်အသာထားပြီးဒိဋ္ဌိခွာတာကိုသိသောဟောမှသာတင်တရားရှင်ပြေတော့ဟုတ်ဘူးလားဒါမို့တရားရှင်ပြေပါဘူးမပြေဘူးဖြတ်ထုတ်တရားဖြစ်နေတယ်ငါနိဗ္ဗာန်အောင်ကြောက်ဖို့ဟုတ်ပါဘူးတရားတရားဆိုတာနိုင်ကုသိုလ်ရတာကြီးပဲဆိုတာကုသိုလ်တော့ရတာပဲတဲ့နိဗ္ဗာန်တော့ရတယ်တရားမရတဲ့တရားရှိသေးတယ်ကုသိုလ်ကတော့ရတဲ့တရားကြီးပဲနော်တရားနိုင်ကုသိုလ်ရတာပဲနိဗ္ဗာန်တော့ရမယ်မရမယ်ဆိုတာကဒိဋ္ဌိခွာတဲ့တရားမှနိဗ္ဗာန်ရမယ်သဘောပါအဲဒါကိုကျောင်းမောင်ကြီးတို့မှတ်တာကတရားနာကုသိုလ်ရကုသိုလ်ရနိဗ္ဗာန်ရတာပေါ့ပွားတယ်ဒီပြီပြီနဲ့ဒီလိုများသွားမပြောလိုက်ပါနဲ့ဒီလိုသာကြောင်ကြောင်ပဲအတော်နာတယ်။ဟုတ်မှာမဟုတ်ပဲ။တရားနာတာကုသိုလ်ရတာတမျိုးနော်။တရားနာရင်ဒိဋ္ဌိကွာတာကအဲဒိဋ္ဌိကွာတဲ့တရားမှနိဗ္ဗာန်ရ။ဒိဋ္ဌိမကွာတဲ့တရားကုသိုလ်ရ။ရှင်းမလား။ဒိဋ္ဌိမကွာတဲ့တရားကအဲလိုငင်းရမယ်လို့ခေါ်တဲ့တရားကိုနားလို့ရှိရင်ကုသိုလ်ရ။မှန်ပါဘူး။မင်းတို့ကတော့ဘာမှမရှိဘူးမင်းတို့ရမှာမဟုတ်ဘူးကွာအကြောင်းကျိုးများပဲလို့အကြောင်းကျိုးကျိုးထုတ်တာပဲအကြောင်းဖြစ်လို့ကျိုးထုတ်တာအကျိုးဖြစ်တာပဲလို့သိပြီးဟောတဲ့ဆရာသမားနဲ့တွေ့တော့ဩဒါကအနတ္တဟောတာကိုသစ္စာလည်းမရှိအောင်ဥစ္စေတာလည်းခွာအောင်ဒီလိုမှသာရင်လည်းဥပဒနာညာမှာအနတ္တကိုညာနဲ့မှရှင်းပြတော့တယ်လို့ဒီတရားမျိုးနာရမှသာရင်နိဗ္ဗာန်ရမှာမှန်ပါပါနမောတေရှင်မရနိုင်ဘူးဆိုတော့ဘုရားဓမ္မတွေခင်ဗျားတို့ကမင်းမသားတွေနောက်ကဖြစ်ပြီးကြလာနေတော့သောင်းသမင်းရဆရာသမားနဲ့ကုသိုလ်ရအောင်ဟောရတဲ့ဆရာသမားကတမျိုးနိဗ္ဗာန်ရအောင်ဟောရတဲ့ဆရာသမားကတမျိုးဒါဥဒ္ဓမောင်တို့အမှားကူးမှပြောတာကြာမကောပြောတာမဟုတ်ဘူးမကောမပြောဘူးမင်းတို့မင်းရလိမ့်မယ်ဆိုတဲ့တရားမျိုးခင်ဗျားတို့သိကြပေါ်ကြမှန်ပါပါအဲ့ဒါသတ္တရပန်းနေမှန်ပါဘူးလားမှန်ပါပါမင်းတို့ကမသေးတော့မင်းမရမှာပဲဆိုတာကဘာတရားသတ္တရအဲ့နိဗ္ဗာန်မရဘူးသတ္တရလေးပန်းနေတယ်လေမင်းတို့ကတော့ဘာဘူးအနတ္တပဲကွာအကြောင်းကျိုးပဲဟုတ်လားအကြောင်းလည်းဆိုကျိုးရဖြစ်မှာပဲအကြောင်းကျိုးလည်းကျိုးချုပ်သွားမှာပဲကွာမင်းဟာရဲ့လို့ဘာမှမရှိဘူးဆိုတော့ဒေနာတွေပါအနတ္တဈေးဝေးတွေပါအနတ္တဒါကြောင့်ဘုရားကသမတကာရကောနတ်တိဝိပကသသဝေရကောသုဒ္ဓရမဘုရားတန်ဒီအေဝေတံသမတတ္တဟောဟောဝေရမတ္တသမတကုရဟုဆိုတံကိုဒါဟောပြုတ်တဲ့ပုဂ္ဂိုလ်ကနတ်တိမရှိဘူးလို့ယူထားမှာတယ်သဘောကျလားကုရဟုဆိုပြုတ်တဲ့ပုဂ္ဂိုလ်မရှိမှမရှိပုဂ္ဂိုလ်မှမရှိသေးဘူးနော်ဝိပါကသစ္စာဝင်တော်တယ်သူကသူ့လိုက်တဲ့ကျိုးခံစားမဲ့ပုဂ္ဂိုလ်သတ္တဝါလည်းမရှိဘူးဒီလိုကိုညာညာမှမြင်ပြီးကြတာနေတဲ့ပုဂ္ဂိုလ်မှသုတ္တရမဘောဇံတက်တဲ့အောင်အကြောင်းကြောင့်ကျိုးဖြစ်တာပဲရှိအကြောင်းချုပ်ရင်ကျိုးချုပ်တာပဲရှိတယ်လို့သုတ္တရမဧဝေတံကမ္မတတနာအဲ့ဒီအမြင်နဲ့မြင်ပါမှနိဗ္ဗာန်ရမှာမှန်ပါလားငါလို့ငါရတယ်ဆင်းနိဗ္ဗာန်မရဘူးသဘောပါရအဲ့ဒါကြောင့်အများတော်ကနောက်ပိုင်းလေးမှာသုရထနံပြောတတ်တဲ့ဆရာဝေဘံပြီးပြောတတ်တဲ့ဆရာသမားနဲ့တွေ့လို့တော်တော်သေးတယ်နမောတေရှင်နေအောင်နေအောင်တောင်းပြပြီးရောကုသိုလ်ရှင်ကောင်းပြီပဲလို့ဆိုခြင်းဆိုချမယ်ဆိုရဦးလားဆိုပါဘူးတို့ကြည့်ရှိတော့အတောင်းကြီးရတာဆိုတော့ကောင်းတော့ကောင်းပါရဲ့ဒါကနိဗ္ဗာန်ရတဲ့ကုသိုလ်အကောင်းမှ3မျိုးနိဗ္ဗာန်မရတဲ့အကောင်းမှ3မျိုးရှိသေးတယ်ကွာအကောင်းနဲ့ဝေဝါရတဲ့ဥမဲ့မဆိုရဘူးလားအဲ့ဒါတွေကိုကြတော့သောရနာသောရညာသမားနဲ့သောရကျန်သမားနဲ့ရုပ်သနာတဲ့မွန်ဘူးမွန်ပါဘူးမွန်နိုင်ဘူးမွန်နိုင်ဘူးမောင်တေးရ
ဘာလဲလဲဆိုတော့ငါကိုကြိုက်ကြတယ်အခုလို့ဆိုရင်နေရောင်နေရောင်တောင်းပြပြီးရောဆိုတော့ကြိုက်ထားတယ်မှန်ပါဘူးဟုတ်ဘူးလားဟာကိုလို့ဆိုတာကောင်းပြီပေါ့ကွာလို့ဆိုတော့လည်းလင်းစံနှုတ်ပြန်တက်ဘူးလားတက်နေတော့ဘာမှစနစ်ပိုင်းဟုတ်တဲ့ဒီပဲမျိုးပဲယူထားတယ်မှန်ပါဘူးဒိဋ္ဌိတန်လန်းတဲ့ကုသိုလ်ကနိဗ္ဗာန်မရောက်ဘူးဒိဋ္ဌိတုတ်တဲ့ကုသိုလ်ကနိဗ္ဗာန်ရောက်တယ်ဆိုတော့အဲ့ဒါလည်းဒီနေ့ပြောလိုက်တော့ဘယ်ဓမ္မတွေရှင်းတော့ပါပြီတဲ့။ဩအနတ္တပုဂ္ဂိုလ်လိုတတ္တဝါလိုက်ရှင်းရက်မလိုက်တဲ့အနတ္တကဓမ္မယုတ်ဟုတ်လား။ဓမ္မသဘောတည်းအကြောင်းဖြစ်ကျိုးဖြစ်အကြောင်းချုပ်လို့ကျိုးချုပ်တဲ့ဓမ္မတွေသဘောတည်းဖြစ်နေတဲ့ပုဂ္ဂိုလ်ကငါမှမရှုံနိုင်တဲ့သဘောအနတ္တကဓမ္မယုတ်ဘောင်းလိုက်တော့ဘယ်သူမှမပိုင်နိုင်ကြီးပါပဲနော်။အခုကတော့ဒီပြမှာနောက်ဆုံးလေးကျတော့ဖြတ်သွားတယ်ဘယ်လိုတက်သွားတယ်ဆိုတော့ဘုရားကအကြောင်းကမသိသေးတာ။ပုဂ္ဂိုလ်လူသတ္တဝါလည်းရှင်းရှင်းနဲ့မကြိုက်ဘူး။ဒါကြောင့်နတ္တာ။နောက်တစ်ခါကနောက်ဟောရတဲ့နတ္တာကဓမ္မတစ်ခုကခြေစည်းပြုလိုက်။ခြေစည်းတဲ့ဓမ္မကကနတ္တာမို့ခြေစည်းပြုခံရတဲ့ဓမ္မဟာလည်းအနတ္တာပဲ။ဓမ္မဓမ္မရှင်းနတ္တာ။ဟုတ်ပါဘူး။ရှင်းမလား။ရှင်းပါ။အဲ့ဒါလေးသိထားတော့ပါတဲ့။သတ္တရာတွေကြီးဥစ္စေရာတွေကြီးရှင်းသွားတဲ့အိပဲရပါတယ်။အဲ့ဒီဒိဋ္ဌိတစ်ခုရှင်းတဲ့ကျင့်တဲ့အနတ္တဉာဏ်ကိုရှုမှမိစ္ဆာမြန်လာတယ်။ဘာကြောင့်မြန်လာတော့လို့ပြောတော့ဒီနေရာတရားမိကုံချုပ်တာကိုကြက်ကြက်သတိထားမှတ်ပါ။မှန်ပါပါ။မိစ္ဆာငါလည်းအနတ္တ။ညီများတို့ရှုခံတဲ့ဓမ္မကလည်းအနတ္တ။မှန်ပါ။အနတ္တဘယ်လိုမျိုးရှိလဲ။နတ္တမင်းခုနကမပြောနဲ့မပြောနေနဲ့။မှန်ပါ။မိစ္ဆာငါလည်းအနတ္တ။အရှုခံရတဲ့တရားကလည်းနတ္တ။နိဗ္ဗာန်ကလည်းနတ္တ။အရှုခံရတဲ့တရားကနတ္တ။အနတ္တပဲဆိုတော့ဒီနတ္တအရှုခံရတဲ့အနတ္တကိုမုံ။အရှုခံရတဲ့အနတ္တကိုသိ။ဒီနတ္တခံရတဲ့အနတ္တကိုသိကျူးသော။အရှုခံရတဲ့အနတ္တကိုမုံ။အရှုခံရတဲ့အနတ္တကြီးကိုမလို့ခြင်းမဟုတ်လား။မှန်ပါ။ဤသူမှမပြည့်တဲ့အနတ္တဆိုတဲ့နိဗ္ဗာန်ရ။နမယမယ။ဒါသေးချမှတ်သမ်းပါဒီစကားတလုံးကမလွယ်တဲ့အရှုခံရတဲ့သင်္ခါရအနတ္တပေါ့။သဘောကျ။သင်္ခါရအနတ္တဆိုတော့ယုံနာအနတ္တ။အဲဒီရှုခံရတဲ့အနတ္တကိုမြင်ပြီးတော့မှမို့ပြီးတော့မှဒီအနတ္တကြီးကိုမလွယ်ခြင်းလို့သုံးမှဟိုးဘယ်သူမှပြုလို့လို့မဖြစ်ဘယ်သူမှကြံစည်လို့မရတဲ့နိဗ္ဗာန်အနတ္တကိုရမယ်။ဒီနတ္တဆုံးမှာဘုရားနတ္တရှိ။မှန်ပါဗျာ။သင်္ခါရအနတ္တဆုံးမှာအဂင်္ဂတအနတ္တရှိ။သဘောကျလား။မှန်ပါဗျာ။သင်္ခါရအနတ္တဆုံးမှာအဂင်္ဂတအနတ္တရှိ။ဒါဖြစ်တာအနတ္တအနတ္တချင်းဖြစ်ပြောင်းမှာ။မှန်ပါဗျာ။ဘောလား။မှန်ပါဗျာ။သင်္ခါရအနတ္တဆုံးမှာအဂင်္ဂတအနတ္တရှိတယ်ဆိုတော့သင်္ခါရအနတ္တမှာမတွေ့သေးတဲ့ပုဂ္ဂိုလ်ကသင်္ခါရအနတ္တဆုံးလမ်းကြောက်နိုင်ပါမလားမကြောက်နိုင်လို့ရှိရင်အတ္တငတာအနတ္တရလိမ့်မယ်လို့ပြောလင်းချက်ဆန်းညာတော်လဲဇာတိဝေးလေးဖြစ်မှာဖြစ်တယ်ဇာတိဝေးလေးဖြစ်နေမှာဆိုတော့မသိယုံကြည်ဘူးလားဒါဖြင့်တကယ်အနတ္တနိဗ္ဗာန်လို့ကျန်လို့ရှိရင်ဖြင့်သင်္ခါရအနတ္တကိုသုံးအောင်လဲမှာသာရင်အတ္တငတာအနတ္တကိုဖြစ်လို့အရောက်သင်္ခါရအနတ္တဆုံးမှာအတ္တငတာအနတ္တရှိဘောကြပါရဲ့ဟင်သင်္ခါရအနတ္တမှာမတွေ့တဲ့ပုဂ္ဂိုလ်များတော့မှာဟောအသင်္ခါရအနတ္တကြီးသူနီးဘောလို့ဆိုတဲ့စကားမသုံးတတ်ဘူးမှန်ပါလားဒီကံပင်ဟုတ်တယ်မှာမှန်ပါလားဟောဒီကားတွေသူလူဆန်းဆန်းကြားနေရတော့လောတော့ဟုတ်ဘူးကွာဟမ်နောက်ကဓမ္မတွေဓမ္မဆဲမနေနဲ့သင်္ခါရအနတ္တကမှမတွေ့တဲ့ပုဂ္ဂိုလ်ကအတ္တငတာအနတ္တကိုမောင်ဖြစ်စဉ်တွေ့လို့မတွေ့ဘူး။သင်္ခါရအနတ္တကိုတွေ့မှသာဖြင့်သင်္ခါရအနတ္တကိုမြင်သင်္ခါရအနတ္တမဟုတ်သင်္ခါရအနတ္တကိုသိစရာလိုသိပြီးဆုံးသွားမှအတ္တငတာအနတ္တကပေါ်လာတယ်။ဒါကြောင့်အနတ္တနှမျိုးပေါ်လာ။နာမ်ကမျိုးအရင်ပြောတဲ့ကျင့်ကျင်ကြီးအနတ္တကနှမျိုးဟုတ်ဘူးလား။အဲ့တော့ကိုကျင်းနိနတကမြင်းနိနတကနှစ်မျိုးကျင်းနိနတက3မျိုးမြင်းနိနတကပရမဟောခဲ့တယ်ငါဒီဆုံးမှာဟောခဲ့တာ
ဉာဏ်ဤနတ္တရနှမျိုးဟုတ်လားပုဂ္ဂိုလ်ရဲ့သတ္တဝါလည်းကျင်းပြမလိုက်တဲ့နတ္တရနှမျိုးအကြောင်းနတ္တကိုကျေနတ္တဖြစ်ရတာလည်းနှမျိုးအဲ့ဒါကဉာဏ်ဤနတ္တဟောခဲ့ပါတယ်နော်နောက်နေ့ကကျင်းဤနတ္တကနှမျိုးကျင်းဤနတ္တဆိုတာကပထမကျင်းလိုက်စိတ်ကလေးတွေကအနတ္တပဲသင်္ခါရလေးတွေကအနတ္တပဲသဘေသင်္ခါရသဘေဓမ္မအနတ္တပဲအဲဒီနတ္တလေးကိုမြန်မှုအဲဒီနတ္တလေးကဩတကယ်ရံကြမှုရင်းငွေကြပါလားလို့အဲဒီညာတောင်းလို့နောက်မှဒီအနတ္တဆိုရဲလို့ရှားမဟုတ်ပါလားသူကဒုက္ခရောက်တာကြည့်နေရတာပါလားဆိုတာမပေါ်လာဘူးလားဒီဒုက္ခပြဒုက္ခတွေကသူတွေ့တာပဲကိုသူကဘာမှမတွေ့ပါဘူးပါလားအဲဒီနတ္တတွေတွေ့ဆိုတာနတ္တတွေဒုက္ခသစ္စာမှန်ပြီးတော့ဆုံးသွားတဲ့အခါကျတော့မှအာသင်္ခါရအနတ္တဆုံးမှအာသင်္ခါရအနတ္တရှိနေပါလားလို့ဆိုတဲ့ဆရာကကျင့်ကြံအနတ္တသဘောပါ။အာဒါဖြင့်ဒီကိုအနတ္တကနှမျိုးကျင့်ကြံအစအဆုံးအနတ္တကနှမျိုးဒီနှမျိုးကိုဓမ္မတွေဘုရားမိဒ္ဓကာမှာမသိသေးလို့ကျင့်ခြင်းတဲ့။ဒါနည်းနည်းမှဒုက္ခကသင်္ခိန်ဆုံးရင်းတဲ့နိဗ္ဗာန်ကိစ္စသာသိတဲ့နိဗ္ဗာန်ဒုက္ခကိုကြည့်မှလည်းလွတ်တဲ့ကျွတ်တဲ့ဝိမုတ္တဖြစ်တဲ့နိဗ္ဗာန်ကိုသိကြအောင်ရမယ်ဆိုနာပါဘုရားဆိုတော့ခင်ဗျားတို့ဒီနေ့နားရတဲ့တရားတွေဟောတဲ့အလွန်ထူးခြားအလွန်ထူးခြားတဲ့ဆိုတဲ့အဓိပ္ပာယ်ရှင်းပါလားရှင်းပါဘုရားဒါကဉာဏ်ကြီးလေရှင်းနေပဲဉာဏ်ကြီးရင်သို့လို့နေတဲ့ဥစ္စာအမြဲကြံပါသေးတာပေါ်လာတို့ကျင်းနေကျင်းနေကျင်းတာပဲဆရာတော်ကဖြစ်ဖြစ်ရှိတိုင်းဖြစ်ဖြစ်ရှိတာပဲဖြစ်ဖြစ်ရှင်ရတယ်တုံညာနဲ့မှကျင်းတယ်ကျင်းအောင်လို့ပုဂ္ဂိုလ်လိုသက်တော်လည်းကျင်းကျင်းနဲ့မလိုက်တဲ့သဘောဆိုတာဒါပဲလို့ညာနဲ့တခါလဲကျင်းနေချောချောပြအောင်လုပ်တယ်ဟုတ်ဘူးလားအာသုကြောင့်ကိုယ်ဝေဒနာအကြောင်းကိုယ်အနတ္တမို့တဏှာရိသောအနတ္တလည်းပေါ်လာဝေဒနာအကြောင်းနတ္တဆုပ်ကံတော့လဲတဏှာနတ္တဆုပ်ကြတာပဲလို့ဆိုရတော့သဏ္ဍာန်ကနေဒီကလာမဟုတ်ဝင်လိုက်တာပဲဟုတ်ဘူးလားသဏ္ဍာန်ကဘယ်နဲ့တော့မဟုတ်ဝင်လိုက်တဲ့အခါကျရူပါရံကံပြတ်တန်တာပဲမပြတ်ဘူးလားအဲအဲ့ဒီလိုပြတ်သွားခြင်းကြောင့်လည်းအကြောင်းကျိုးအနတ္တကိုသိပြန်ခြင်းကြောင့်လည်းဟောဒီလိုလေရှင်ဤတစ်မျိုးပါအကြောင်းနတ္တမို့ကျိုးနတ္တဖြစ်ရတဲ့ဆိုရင်ရှင်ဤတစ်မျိုးကလည်းမလာဘူးလားအဲ့ဒီရှင်ဤလာတော့မှခိုင်းတာဖြင့်ဒီနေ့တန်းရေးရှိကြဆိုတော့ဒီနတ္တကိုယထာဘုဒ္ဓဉာဏ်နဲ့မြင်ရောဒီနတ္တကိုအနိဗ္ဗာန်ဉာဏ်နဲ့မုံရောနော်ဒီနတ္တကိုဒုက္ခသစ္စာတွေသိပြီးကြလားတော့အနတ္တဘောတွေကချုပ်သွားတာပေါ့နော်ဆိုတော့သင်္ခါရနတ္တတွေချုပ်သွားတယ်ဒီလိုပြလိုက်ဆိုတော့သင်္ခါရနတ္တတွေချုပ်သွားတယ်ဒါကြောင့်ဘုရားပြောမှုကင်းတဲ့အနတ္တဆိုတဲ့နိဗ္ဗာန်ကြီးကပေါ်လာမနာဘူးရှင်မူပြမူကင်းတဲ့နိဗ္ဗာန်မနာဘူးအဲ့ဒါဘယ်နတ္တဘယ်နတ္တခြေစစ်ပြုလိုက်ပါလိမ့်မလို့ဆိုတော့သင်္ခါရအနတ္တကအသင်္ခါရအနတ္တခြေစစ်ပြုလိုက်တယ်မနာဘူးဒါကြောင့်နိဗ္ဗာန်ရောက်မနာဘူးသင်္ခါရအနတ္တဆိုမှအသင်္ခါရအနတ္တရှိတယ်ဆိုတော့ယနေ့တရားမှမှတ်ရမယ်မနာဘူးမှတ်တဲ့အခါကျတော့ဒါအလုပ်ရှင်နဲ့တက်သွားရင်ဒီညာမရောက်ဘူးမနာဘူးကြောင်ကျေးဇူးအားလိမ့်မယ်ဆိုတော့သင်္ခါရချမနာဘူးကဲယနေ့ဒီရင်တော့မနာဘူး